Mingala Mona Dwa, Design La Bat did the B, Mingala Kane and Lipeman. But he woke up come with Yasimiago, the Niyarema Yashi do Batala. She view Yahanka, looming lap worry a door. Lua de, thing up very care, you see, a soul. Design la bad did that be. See la commune. Chin you ya cheat any. Yama you ya a chip, new new. ထပ်သားလုံးဝတုံးပြူတာခြင်းမရှိဘဲ။ဘာဝကျွန်းတက်ကိုတော့အတုံးပြူခိုင်ခန့်လှပစွာပြုလုပ်ထားတဲ့အိမ်တွင်းပြည်ပေါ်ကပစ္စည်းအစုံ။အိန္ဒိယလက်ဆောင်ပစ္စည်းအမျိုးမျိုးအိန္ဒိယအရေးခင်းဆောင်းအမျိုးမျိုးစတာတွေကိုတနေရာထဲမှာပဲလက်ငင်းငွေချေစနစ်အပြင် ရစ်ကြစနစ်နဲ့ပါဝယ်ယူရရှိနိုင်တဲ့နေရာကတော့ရွှေပြည်ဆိုင်ရာပဲဖြစ်ပါလေ။